ကျွန်တော်နာမည်ကတော့ဦးအောင်မြသိန်းဖြစ်ပါတယ်။ကျွန်တော်ကဒီ Waki High Potential Therapy ကိုမိတ်ဆက်ခံရတာဇွန်လ၁ရက်နေ့မှာမိတ်ဆက်မနေ့ပိုင်းမှာမိတ်ဆက်ခံရပါတယ်။ညနေပိုင်းကနေစသုံးလာတော့အခုတော့ဆိုရင်၄လလောက်ရှိပါပြီ။ကျွန်တော်ရဲ့ Waki သုံးတဲ့အတွေ့အကြုံရကျွန်တော်ကျန်းမာရေးရတော့ကျွန်တော်ကစီးကျိုဝေဒနာရှိတယ်၊တွေးတိုးရတော့နည်းငယ်ရှိတယ်၊ချောက်တွေထုံကျင်နေတာတွေရှိပါတယ်။ဒီကတော့ကျွန်တော်မနေ့မိုးလင်းတိုင်းကျွန်တော်ပော့ပွားမှုမရှိဘူး။ငြိမ်းနေအများအားလေးလံနေတယ်။စီးကျိုဝေဒနာကြောင့်လည်းဖြစ်မှာ။ဒါပေမဲ့အဲ့ဒါကိုစသုံးပြီးတော့တပတ်လောက်မှပဲကျွန်တော်မနေ့အိပ်ရာထားလို့ရှိရင်လန်းလန်းဆန်းဆန်းဖြစ်တယ်။သွားလာခြင်းစိတ်ရှိတယ်ပေါ့နော်။အဲ့ဒါကစတိုးတက်တိတက်လာတာဖြစ်ပြီးတော့နောက်တလားလောက်မှဆိုလို့ရှိရင်ကျွန်တော်စီးကျိုတွေချိန်တဲ့အခါမှာစီးကျိုကအရင်အများအားကျွန်တော်သမင်းစားပြီးရင်250လောက်ရှိတယ်။သမင်းမစားခင်မနေ့အစောကြီးအဖြေကအများအား180ထက်မနည်းတစ်ခါလေ200အဲ့လောက်ကိုရှိနေတဲ့ဟာတွေကကျွန်တော်မနေ့မှတိုးတက်မှုကြည့်လာတယ်120 130နေ့စဉ်အဲ့လိုရှိလာပြီးတော့စီးကျိုအဖြေကောင်းရမလာလဲပေါ့နော်အဲ့ဒါနဲ့ကျွန်တော်ဘာလုပ်လဲဆိုကျွန်တော်စီးကျိုမှာကျွန်တော်အင်ဆူလင်ထိုးရတာအင်ဆူလင်ကအရင်ဆီယမကကျွန်တော်စပြီးထိုးခိုင်းတာ16ယူနစ်မနေ့ကိုညကို10ယူနစ်ထိုးရတယ်ကျွန်တော်အဲ့လိုစီးကျိုအဖြေကျလာတဲ့အခါမှာကျွန်တော်နှစ်မှတ်လျှော့သွားတာအခုဆိုလို့ရှိရင်ကျွန်တော်မနေ့ကို10ယူနစ်10ယူနစ်ပေါ့နော်ညာကို10ယူနစ်ပဲထိုးရတယ်စီးကျိုအဖြေတွေကတော့မနေ့ဆိုဒီနေ့မနေ့ကျွန်တော်တိုင်းတာ135ရှိပါတယ်စီးကျိုဝေဒနာတက်တာလာတဲ့အပြင်ကိုကျွန်တော်ရဲ့ခြေထောက်ထုံကျင်မှုကတော့တိတ်မရှိတော့ဘူးမရှိဘူးဆိုတာပေါ့ပွားသွားလာတယ်လမ်းလျှောက်ရတာအရန်ပေါ့ပွားတွက်လက်စားလဲမနဲ့မိုးလင်းတာနဲ့လှုပ်ချင်ကန်ချင်စိတ်သွားကျင်လာချင်စိတ်ရှိတယ်အရင်ဆိုရင်လူတွေနဲ့စကားတောင်ပြောချင်စိတ်မရှိဘူးနော်အခုတော့မှပဲဒီလိုလေးစကားပြောဖို့ခါဖို့ဆိုတာမလွယ်ဘူးလူတယောက်ကိုနှုတ်ဆက်ဖို့တောင်ဝင်လေးနေတယ်အရင်တော့အခုတော့ပေါ့ပွားပွားနဲ့ပြောဖို့ဆိုဖို့အတွက်ကိုလူကပေါ့ပွားလမ်းဆန်းလာတယ်ပေါ့နော်ကျွန်တော်အခုသုံးတာ၄လလောက်ရှိပါလိမ့်ကျွန်တော်အနေနဲ့ဝါကီအတုံးပြတဲ့လူတွေအားလုံးရဲ့အဖြေတွေကိုလည်းသိတာရတယ်ဖြစ်တဲ့အတွက်ကြောင့်နောက်ထပ်ဝါကီနဲ့အခုဒီရကိုနားထောင်နေရတဲ့လူတွေအတွက်လည်းကျန်းမာရေးအတွက်အချိန်လေးပေးနိုင်မယ်ဆိုရင်ဝါကီကိုတနေ့စဉ်နိုင်ွက်မနေ့ပိုင်းလေးဖြစ်ဖြစ်ညနေပိုင်းလေးဖြစ်ဖြစ်နိုင်ွက်လေးအချိန်ပေးုံနဲ့တလအတွင်းမဟုတ်ရင်လည်း45ရက်ဆိုရင်တော့ကောင်းကောင်းလေးကိုသိတာလာပါပြီအဲ့ဒီမှာပါကိုယ့်အကိုဝါကီရဲ့ဒီ73တင့်ဒီမ3တင့်ဒီကို45ရက်လောက်တော့အနည်းဆုံးအချိန်ပေးပြီးတော့နိုင်ခွက်မှန်မှန်လေးသုံးပေးပြီးတော့ဝါကီရအတိုင်းပဲရေလေးကိုမှန်မှန်တောက်ပေးရေရနေပြီးတော့မှကျွန်တော်တို့ရဲ့ဝေဒနာတွေကိုတိတာတယ်ကျွန်တော်တို့ချွေးလေးအကုန်လုံးကနေပြီးတော့ကျွန်တော်တို့ပြောင်းလဲလာတဲ့ဟာကိုကျွန်တော်ခံစားရတဲ့အတွက်ကြောင့်ကျွန်တော်အခုမိတ်ဆွေတွေအားလုံးကိုလည်းတတ်နိုင်မယ်ဆိုရင်ဒီနေ့နိုင်ခွက်လောက်ပေးပြီးတော့အသုံးပြုကြည့်ပါ45ရက်မှဆိုလို့ရှိရင်ကောင်းကောင်းကိုအပြည့်တိလာပါလိမ့်မယ်လို့ကျွန်တော်ဝေမျှချင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ